ကျွန်တော်ဘဝမှာနှလုံးသားတစ်ခုရှိခဲ့တယ်ဆိုရင်ပထမနှလုံးသားຫນွေဖြစ်ပြီးတော့ဒုတိယနှလုံးသားကတော့ကြောင်ကြီးရွာအကြောင်းလေးပါပဲဒါကျွန်တော်တို့အကြောင်းပြောင်းလာတယ်ယာယီကျောင်းဆရာကြီးညမှာ ကျမတို့ဒုက္ခတွေကိုမျှခံပေးမဲ့လူတိုးလာတယ်ဆိုပြီးတော့ဝမ်းသာရတော့ဆရာရဲ့ ဒါဖေတို့မေတို့လည်းမလုပ်နိုင်ဘူးဆရာ အဲ့ဆိုဒါကဘာလို့ကျင် နိုင်ကောင်းမောင်းမဆရာ ဒီမှန်းချက်တွေကိုမြင့်မြင့်မာမာထားတတ်လာအောင်သူတို့ကိုကျွန်တော်တို့ကအရင်ဆုံးသင်ပေးရအောင် ကျုံတော့ဆရာနေအတူငွေဆိုပြီးတော့ကောက်ဘာမှမရှိအခုကြည့်ညံ့ယူအောင်မရှိဘူး ဘာလို့တော့ရလဲဆရာလေးရဲ့ဆရာလေးတခုခုပြလိုက်တဲ့သိပါဆရာလေး မောင်ကိုဆုံးရှုံးလိုက်ရတဲ့အတွက်ကဲကြမဝဲနဲ့အဖြစ်တင်နေမှာ ခမရအကြောင်းတော်တော်စိတ်ကမဲ့ ကျုံတဲ့တော့ပတ်တ်မြောက်အသေးဆုံးနဲ့တိတ်သွား